နောက်ဆ oh ုံ said, းသောကာလမှာဗတိထာရမဲစင်ကျင်စရာအချက်ကြီးခုနှစ်ချက်ကိုပြီးကြတဲ့ဟုတပတ်ကြောကပြောသွားပါတယ်အဲ့ဒီမှာပြောတော့ငါအချက်ကြီးခုနှစ်ချက်မှာ अच्छा ပဲပြီးသွားပါတယ်အဲ့တော့ဒီနေ့မှာဒုတိယတစ်ချက်ကိုပြောသွားမှာဖြစ်ပါတယ်အဲ့တော့တချို့တော့ပုံပက္ကူမြာမကြမနာလိုက်ရတော့သူများအတွဲဒီနေ့အဲ့ဒီစကားကြီးခုနခွန်ကိုပြန်လဲပြောပြပေးပါမယ်နံပါတ်1အရာရာမှာငါ့ကိုအရင်ဆုံးမင်းမြန်ပါငါ့ကိုအရင်ဆုံးမင်းရှောက်ပါအနှံပါအရာရာမှာကိုယ်သဘောနဲ့ကိုမလုပ်ပါနဲ့ငါ့ကိုအရင်ဆုံးမင်းရှောက်ပြီးတော့ အဲလဲ့တဲ့ကိုကြုံတွေ့ရတဲ့အမှုအရာကိုအနှံ့လိုက်ချင်းဟာငါ့ကိုဂုံပြူချင်းနဲ့ငါ့ကိုချိမြောက်ချင်းဖြစ်တယ်လို့ဖရာရှင်ကပြီးခဲ့တယ်တပတ်ကျော်ကကြော်သွားပါတယ်နုကဘတော်တမချမ်းစာမှာစစ်အောင်ခဲ့ကြတဲ့စစ်သူကြီးတွေပုတ်ကိုကြီးတွေရှင်ဘရင်ကြီးတွေအားလုံးကဖရာကိုပဲအရင်ဆုံးမေလျှောက်ခဲ့ကြတာဖြစ်တယ်အဲ့ဒီလိုစစ်အောင်သူအားလုံးရဲ့နောက်ွယ်မှာလဲ subsetang jin aji do subsetang jin an phin pan bo pe ni do tu shi de su ra ko twe shi ya da phit par. Now number ne che. Aya khatain do ha ngai yin le the ma be shi de. Khatain do aya re a lung ha ngai yin le the ma be shi de lo phaya shin ga pyo da phit par. Achu do yong ji tu khri yan mya twe joun ni ya de akai khay de dukha re ပြပနာတ um. ွ whales, fairly, 8, 2, 4. 4. 5. 5ေစီးရဲခြင်းတွေကြောင့်ဖုရားပြုတ်နေပြီးတော့ခလုံးတပိုးရဲ့ရိုက်ခတ်မှုရဲ့အောက်မှာနစ်မြုပ်နေကြတယ်လို့ဖုရားရှင်ကပြောပါတယ်။နောက်တတိယတစ်ချက်ကတော့ဘာလဲဆိုရင်မင်းတို့ယုံကြည်တာကဘာလဲ။မင်းတို့ယုံကြည်တာကဘုသူကိုလဲ။အခုဖုရားကပြောတယ်ငါကမြောင်းနေကိုရောက်နေတယ်လို့ပြောပါတယ်။နောက်နှမလေးတစ်ချက်ကတော့ငါကိုကြောက်တတ်ပါ။ ကြောက်ရွံ့ယူသေးပါလို့ပြောပါတယ်နောက်တစ်ခုကတော့နမငါအချက်ကတော့ယုံကြည်သူအချင်းချင်းတွေးမကွဲပါနဲ့စီလုံးညင်ညွတ်ပါခရစ်တော်အထယ်၌လကောင်းတန်신တော်ဝူးကျင်တော်အထယ်၌လကောင်းစီလုံးညင်ညွတ်ခြင်းသည်အင်အားဖြစ်သလိုစီလုံးညင်ညွတ်ခြင်းသည်အောင်မြင်ခြင်းလည်းဖြစ်ပါတယ်လို့ဖခင်ရှင်ကပြောပါတယ်နမ6 မတရားသောသူရဲ့လှည့်ကွက်တဲကိုမရောက်စီနဲ့မတရားသောသူသည်အလွန်ပဲမာယာပရိရဲ့များတယ်လို့ပြောပါတယ်။နောက်နံပါတ်9အခုကျမတို့ခက်စားနေတဲ့စကားလေးကဓမ္မဘက်မှာနေတာလားအတ္တမဘက်မှာနေတာလားဓမ္မဘက်မှာနေတာအရင်ကောင်းတယ်။ဘာလို့လဲကျမတို့ဓမ္မဘက်မှာပဲနေရမှာဖြစ်ပါတယ်။ဒါပဲလေကျမတို့ဓမ္မဘက်မှာနေတိုင်းလေဖျားသခင်စိတ်တော်နဲ့ တွေ့တာမဟုတ်ဘူးအရေးအကြီးဆုံးကဖယားရှင်ကပြောတယ်ဓမ္မဘက်မှနေတယ်အာဓမ္မဘက်မှနေတယ်ဆိုတာထက်မင်းတို့ရဲ့ဝိညာဉ်သည်တန့်ရှင်တော်ဝိညာဉ်တော်ဘက်မှမိမိဝိညာဉ်သည်ဖယားရှင်ဘက်မှရှိဝအလွန်အရေးကြီးတယ်လို့ပြောပါတယ်ဒီအချက်ကြီးခုနှစ်ချက်ပြောခဲ့ပြီးလာဖြစ်ပါတယ်ဒီနေ့မှာဆိုလို့ရှိရင်တော့ကျမတို့ဒုတိယတစ်ချက်ကိုဖော်ပြတွားဖို့ရံ ရှင်ပါလေဒုတိယတစ်ချက်ကတော့ခပ်သိမ်းသောအရာအလုံးဒုက္ခငါရလက်ထက်မှရှိတဲ့ဖယားရှင်ကသူ့ကိုတိုင်းစွန့်ခင်ထားတယ်ဟာလေလုယသူ့ကိုတိုင်းထိန်းချုပ်ထားတယ်တေးချင်းရှင်ချင်းနှိမ့်ချခြင်းချီမြောက်ခြင်းကြံ့မာခြင်းပြားနာခြင်းတွဲကြုံရတဲ့အရာတွေအလုံးဖယားရှင်မတိပဲနဲ့ဖြစ်သွားတဲ့အရာမရှိသလိုဖယားရှင်မတိပဲနဲ့ ပြတ်သွားတဲ့အရာလေတခုမှမရှိဘူးအရေးကြီးတာကချစ်တော်မိဘများနဲ့တာသမိများယနေ့ကျွန်တော်ကျမတို့တွေ့ကြုံခံစားနေရတဲ့အရာတွေအလုံးကျမတို့ယင်နှဲမှာမချိအောင်ခံစားရတယ်နှလုံးသားမှာအယဉ်နာကျင်နေအယောက်တိုင်းကျွန်တော်ကျမတို့ရဲ့တိုင်းနိုင်ငံသားမကတိုင်းနိုင်ငံတီးတီးမှရှိနေခြားတဲ့ကျွန်တော်တို့ရဲ့ဗမာလူမျိုးတွေတိုင်းရင်းသားတွေအလုံးလေးယင်နှဲမှာ นาจินีย่าဖြစ်ပါတယ်မှတ်ပါတယ်ဒါဗိမဲ့လေအဲ့ဒီนาจင်မှုတွေအဲ့ဒီခံပြင်းမှုတွေအဲ့ဒီဝမ်းแหนမှုတွေနဲ့အဲ့ဒီကြေကွဲမှုတွေကိုပဲကျွန်တော်တို့အာရုံပြုရင်ကျွန်တော်တို့ရှု ल ल ံ့နှိမ်သွားလိမ့်မယ်ပြီးကြတဲ့ဘက်ကဆံမိုင်းတော်တာဟော့သွားတယ်ဒါဝိဆိုတဲ့လူငယ်ငယ်နုနုလေးဟာလူဗလန်လေးဟာ ဘောင်ဖြစ်လို့အာနကနဲ့တူတဲ့ဂေါလိယကဲသူအယောက်ကိုပေကျော်ရှိတဲ့ဂေါလိယကိုအနိုင်ရရှိတာလေ။ဘာလောက်တလောက်လူသေးသေးလေးကအမတမကြီးမထွားကျိုင်းတဲ့ဖလစ်တီစစ်သူကြီးကိုဘာလို့အောင်မြင်ရတာလဲ။အချက်သုံးချက်ပဲရှိပါတယ်။ဖះရှင်ရဲ့နှုတ်ကပတ်တော်နဲ့ဖះရှင်ရဲ့နာမကိုစွဲတိုင်ထားတာဖြစ်တယ်။ဒုတိယကကျတော့စွတောင်းခြင်းဖြစ်တယ်။ နမတုံးကယုံကြည်ခြင်းဖြစ်တဲ့ဒါကြောင့်ကျွန်တော်တို့မှာအသက်တာထဲမှာအ í အချက်၃ချက်ကလေးပြန်လေးဆင်ခြင်ရအောင်ကျွန်တော်တို့ဘုရားသခင်ဥက္ကဋ္တတော်ကိုပင်လို့အသင်းတော်မှာတ نين တွင်နေမှာတော်၎င်းဒီကိုဗစ်ကာလမတိုက်မီတုန်းကဆိုရင်နေ့ညမပြ Bible Study မှာတော်၎င်းအခုကိုဗစ်ကာလမှာဆိုရင်တ نين တွင်နေတဲ့အမက ကျွန် nete جماعه နုနုအချင်းရေးတင်တဲ့ post တွေအချင်းလကောင်းဆက်မမိုင်တောရာရေးသားတဲ့နှုတ်ကပတော်တွေမြားအချင်းတော့လကောင်းကျွန်တော်ကျမတို့ကိုဖခင်ရှင်ကကြိုတင်ပြင်ဆင်ထားခဲ့ပြီနှုတ်ကပတော်အချင်းနားလေဖို့နှုတ်ကပတော်အချင်းအသက်ရှင်နိုင်ဖို့နှုတ်ကပတော်အပေါ်မှာကျမတို့ရည်တည်နိုင်ဖို့ယံဖခင်ရှင်ဒီကျမတို့ကိုလေ့ကျင့်ခဲ့ပြီဒါဖြစ်တယ်တို့တော်လေတကယ်တမ်းကျွန်တော်ကျမတို့ကြုံတွေ့လာရတဲ့အခါမှာ အဝင့်ချင်းလိုင်းတပို့ရေးရိုက်ကွန်ကွန်မြန်တွေ့လိုက်ရတဲ့အခါမှာပေတရုဒီရေထဲမှာမြုပ်သွားတယ်လို့ကျွန်တော်ကျမတို့ယုံကြည်သူတွေကိုတိုင်ဟိုင်းတပို့အောက်မှာမြုပ်သွားတယ်ကျွန်တော်တို့ယုံကြည်သူတွေကရေပေါ်လံရှောက်ရတဲ့သူတွေပါဒါပေမဲ့ယေရှုကိုစိတ်စိတ်မကြည့်လိုက်တဲ့အခါမှာဒီကိစ္စကဖျားရှင်ခွင့်ပြုထားတာပါလားနောက်ဆုံးတော့ကာလပါလား ခရတောကငါတို့ရဲ့အတ္တကိုအနည်းအကျဉ်းတင်ခြင်းအရေးတုန်ခြင်းနဲ့ကင်းရှင်းတဲ့သူတို့သမီးဖြစ်အောင်ကြီးချွတ်နေပါလား။တန့်စင်နေပါလား။ငါတို့အတ္တကိုပြုတ်ပြင်နေပါလား။ဖယားနဲ့တာ၍နိယုံနာမကဖယားနဲ့ဝိညာဉ်ချင်းစိတ်နှလုံးချင်းတထက်ထက်ဖြစ်ဖို့ဖယားရှင်လှုပ်နေတဲ့အမှုပါလားဆိုတဲ့ထားတဲ့အရာလေးတွေပျောက်သွားတယ်။တချို့သောသူများကနဂိုရိယတိကိုတိမထားတော့ ကျွန်တော်ကျမတို့ပြားများနေရတာဖြစ်တယ်လောကမှာမကြောက်တဲ့လူမရှိဘူးချက်တော့မိဘတာသည်မြာမပြောနဲ့ကျမတို့တောက်တစ်ခါတည်းရန်ကြောက်စိဝင်ပြပါတယ်ပဝင်းကျင်ရဲ့ရိုက်ခမှုတွေကိုခံစားရတဲ့အခါမှာတချို့သောပုဂ္ဂိုလ်များကျွန်မကိုမေးပါတယ်နုနုရဲ့နေ우ပြေးရင်ကောင်းမလားဘဲကိုသွားရင်ကောင်းမလဲဘဲကိုရှောင်းတေးရင်ကောင်းမလဲကျမကပြောပါတယ်ကိုယ်နဲ့ကိုယ်ဆုံးဖြတ်ပါ เบเนียามะเบเนนี่อก wet กาติทาวระพยาธาဖြစ်ပါတယ်ကျွန်တော်တို့เยเรမိအနာဂတိကြံကိုကြည့်လိုက်တဲ့အခါမှာဘုရားသခင်သည်ဗာဗုလုန်နိုင်ငံကိုယူဒာလူမျိုးတွေကိုခေါဆောင်တော်မယ်ဆိုတာကိုဒီပရော့ဖက်များအပြင်ကြိုတင်ပြီးတော့ပြောထားပြီးသားဖြစ်တယ်အဲ့ခါမှာเยเรမိအပြင်လည်းပြောတယ်အဲ့ခါမှာနေပခတ်နေစာဗာဗုလုန်နိုင်ငံကနေပြီးတော့ယူဒာပြိုလာတိုက်တယ် ဖန်စီခေါဆောင်သွားတယ်ရှင်ဘရင်နေမူးမတ်တယ်မင်းမျိုးမင်းနွယ်တွေဒိုင်ရင်လာတို့အပအဝင်ဖန်စီခေါဆောင်သွားတယ်ရှင်ဘရင်ရေခေါင်းကြီးကိုလည်းဖန်စီခေါဆောင်သွားတယ်ဟိုမှာအကျယ်ကျုံနဲ့ဗာဗလိုနိုင်ကမှာအကျယ်ကျုံနဲ့ထားတယ်အဲ့ဒီမှာဒီမျိုးအောင်အဖြစ်နဲ့ဗာတွေတော့ဇေရဂီကိုထားခဲ့တို့တော့လေတကြိမ်တခါတည်းမဟုတ်ဘူးနေဘုက္ခနေဆာကနောက်အကြိမ်ကြီးလေလာတိုက်တယ်အဲ့ဒီကမှာဇေရဂီကတော်လန် ပုန်ကန်။ယေရမိကပြောထားပြီသားမင်းတို့မတော်လန့်မပုန်ကန်နဲ့လာခေါ်ရင်လိုက်တော့။တချို့ကြတော့နော်အာအီဂျစ်ပြည်ကိုထွက်ပြေးမယ်ပြောတဲ့အခါမှာဘုရားသခင်ကဗာပြောလဲ။မင်းတို့အီဂျစ်ပြည်ကိုပြေးနိုင်ရင်လည်းပြေး။ဒါပေမဲ့လေအီဂျစ်ပြည်အတိငါရဲ့လက်တော်သည်ဆံရရှိသေး၏။ဘုရားသခင်ကသွန်သင်ခြင်းအီဂျစ်ပြည်ထိလိုက်ပြီးသွန်သင်အောင်မှာပဲ။ சிரியா ကိုပြေးရင်စီးရီးယားတိလိုက်သွန်သင်အောင်မှာပဲအဲတော့ဒီအတာတကြီးလိုက်တော်ရရေခေါနီဆိုရင်ဒီဘာဘလုံကိုရောက်တဲ့အခါမှာအကျယ်ကျုံနေရတယ်တိုးတော်လဲနောက်ပိုင်းမှာသူကိုအကျယ်ကျုံကနေထုတ်ပြီးတော့มาလွတ်လပ်စွာနေခွင့်အိမ်တော်မှာသူအိမ်နဲ့သူနေရတဲ့အခွင့်ရရဲစားတောက်ဖွေရမြားကိုသူမเต็มမချင်းပံပိုးပေးခြင်းကိုခံရတယ် စရ ିକ ကကြတော့တော်နံပုံကန်တဲ့အခါမှာသူ့ကိုကျေးဝါကျိုးနဲ့တုပ်ရသူ့သားနှစ်ယောက်ကိုလည်းသူ့မျက်မှောက်မှာပဲတပ်လိုက်တယ်။ပြီးတော့မှသူ့ရဲ့မျိုးလုံးကိုလည်းထိုးပေါက်ပလိုက်တယ်ဆိုတော့ကိုတွေ့ရှိရတယ်။ चित တော်မိပါညီကိုမောင်မောင်မ ्या ยูดาပြည်သူပြည်သားတွေပါကြောက်ခံရပါတည်း။အသက်ရှင်တော်မူသောထာဝရဘုရားရှိတယ်ဆိုတာသိပါရဲ့နဲ့နမတ်တည်း ထာဝရဖရာကိုအမကိုခြင်းဖြစ်ပါတယ်ဒုတိယအသက်ရှင်တော်မူသောထာဝရဖရာရှိတယ်ဆိုတာကိုသိပါရဲ့နဲ့အချားတော်ဖရာကိုကိုယ်ွယ်ခြင်းဒေတာကံတိုင်ရင်တာများကဲ့တို့အချားတော်နတ်ဖရာများ ਨੇ ယုံနှောခြင်းသူတို့ရဲ့အဆင်အလားဒိဋ္ဌိများ ਨੇ ပါဝင်ပတ်သက်ခြင်းဖြစ်ပါတယ်တတ်တော့ အသက်ရှင်မှုသော vartheta ဖရာမဟုတ်တဲ့အရာကိုကိုးကွယ်ရင်ဖရာရှင်သည်ဖြည့်စည်ပြတ်တက်တဲ့အချိန်မှာယုံကြည်သူများလည်းယနေ့ကျွန်တော်တို့များတို့အပြခချင်းကတော့ခံရမှာပဲဖြစ်ပါတယ်ယူဒာပြည်တည်တုတ်တန်တဆအပြင်ကဲ့သို့အရင်ကအရန်စီပင်ကဲ့တဲ့နေရာဖြစ်တော်လဲတုတ်တန်တဆအပြင်ဖြစ်ခဲ့ရတယ်ဒါမဲ့ဖရာရှင်ရဲ့တနာခြင်းကရုဏာတော်သည်မကုန်ပါဘူး ตุยวยกောက်ถาเนหลูမျိ प प ုးဖြစ်ပါတယ်။တူချစ်တယ်လူမျိုးဖြစ်ပါတယ်။တူရဲ့တတို့သမီးဖြစ်ပါတယ်။ဒါကြောင့်အပြစ်ကြောင့်ဖျားကိုနံမတစ်မကိုကိုွယ်ခြင်းအချာတော်ဖျားနဲ့ယောနှောခြင်း။နံမနှစ်ဒီထော်ရဖျားကိုကိုကိုွယ်ပါသည်ဆိုတော်လေအာကိုခြင်းခိုလုံခြင်းမရှိခြင်း။ထော်ရဖျားရဲ့ဇကာရောကိုမနာခံခြင်းများကြောင့်ဗာဘလုနိုင်ငံကိုအနှစ်80 နော်ဖန်စီခေါ်ဆောင်သွားခြင်းကြုံပြုတ်ခံရခြင်းတွေရှိခဲ့ပါတော့လေဖရာရှင်သည်မြစ်တာတော့မကုန်ねဖရာဖြစ်တယ်ဒါကြောင့်လဲအနစ်90ပြည့်ကနီးမှဒံယေလကိုစွတောင်းခိုင်းပြီးတော့မှနော်ဒံယေလကိုစွတောင်းခိုင်းတယ်ပြီးတော့မှတတုတ်ပြီးတတုတ်ပြီးတော့ပြန်လာကြပြီးတော့မှယုဒပြည်ကိုပြန်လဲထူထောင်တယ်မျိုးရိုးတွေပြန်လဲတည်ဆောက်တယ်ဗိမာန်တော်ကိုပြန်လဲတည်ဆောက်ခဲ့ကြပြီးတော့ယုဒပြည်သည်ပြန်လဲ၍ တ ਾਇ ယာဝပြောတဲ့နိုင်ငံဖြစ်လာရတယ်ဆိုတော့ကိုတွေ့ရှိရတယ်နောက်တစ်ခါစကားနားမထောင်တဲ့အခါမှာအီရီ60မှာเนาะ జనరల్ တိုက်တပ်စ်အဖြစ်ပြောင်းလဲပြီးတော့ဗိမာန်တော်ကြီးဖြိုဖြတ်ပြီးတော့တက္ကပါလုံးကိုဂျူးလူမျိုးတွေကိုပြန့်ကျဲကျဲခံရရတယ်เนาะဒိုက်စပိုရာဂျူးလူခေါ်ရတယ်ဒီပြစီခလဲသလိုဖျားရှင်ခလဲထုတ်ပလိုက်တာဖြစ်တယ်ဖျားလုတာပါလက်ထုတ်ပလိုက်တယ် တို့ပါတော့လေဖះရှင်တိဂရုနာတော့မကုံတော့ဖះဖြစ်တော့ကြတော့တကပားလุงကဂျူးတွေကိုပြန်လဲစုယုံပြီးတော့အစ္စရယ်နိုင်ငံကိုပြန်လဲထူထောင်ပေးခဲ့ပါတယ်အခုကျမတို့နောက်ဆုံးသောကာလနောက်ဆုံးသောအချိန်အခါကြီးကိုရောက်နေပါပြီတခုမဟုတ်တစ်ခုကျွန်မတို့ဒီအခက်ခဲတွေဒုက္ခတွေပြဿနာတွေဟာကြုံတွေ့ကြရအောင်ပါပဲဖြစ်ပါတယ်အဲ့ဒီအပေါ်မှာကျွန်မတို့ခံနိုင်ရည်ရှိဖို့နဲ့ ကိုယ်လုံရမယ့်အလို့ကိုရှင်ရမယ့်အသက်ကိုနားလဲဖို့ဒီအလုံးမအရေးကြီးတာဖြစ်ပါတယ်။ဒါကြောင့် चित တော်မိပါညကိုမောင်မောင်မြာခတ်သိန်းသောအရာလို့ပြောလိုက်တဲ့အခါမှာနော်ခတ်သိန်းသောအရာအလုံးင່າຍရဲ့လက်တော်တွေမှာရှိတဲ့ငါပဲချုပ်ကိုင်ထားတယ်ငါပဲထိန်းချုပ်ထားတယ်လို့ပြောတဲ့အခါမှာမျက်စိနဲ့မြင်နိုင်တဲ့ဥပအရာမျက်စိနဲ့မမြင်နိုင်တဲ့အဥပအရာအလုံးပါဝရနာဖြစ်ပါတယ်။ သူယ ாரி အလုံးဖုရားတခင်ကသူ့လက်ထဲမှာရှိတယ်သူကိန်းတွဲထားတယ်သူထင်းချုပ်ထားတယ်ဒါကြောင့်ဖုရားခွင့်ပြုလို့ပြလိုက်တဲ့အရာတခုဒီဖုရားခွင့်ပြုမှာပဲပြန်လဲပြီးတော့ကောင်းလာမှာဖြစ်တယ်ဖုရားခွင့်ပြုလို့ပြတ်သွားတဲ့အရာတခုဒီဖုရားခွင့်ပြုလိုက်တဲ့အချိန်မှာအသိပြန်ဖြစ်နိုင်တာဖြစ်ပါတယ်ဆိုပါတော့ဥပမာနိုင်ငံတစ်နိုင်ငံမှာအင်အားကြီးနိုင်ငံလို့ပြောလိုက်တဲ့အခါမှာဆိုပါတော့သူကအင်မတန်မှအစွမ်းထက်တဲ့ လ ệnh ၏ကောင်းဆောင်ထားရဆိုရင်ចានេနိုင်ငံនេះဘာပဲဖြစ်ဖြုံရတာပဲចានេနိုင်ငံនេះကဘာပဲဖြစ်ជောင်းရတာပဲកဘာပေါ်မှာအေအကြီးထိတ်တိနိုင်ငံတော့ဗီရိုအနာရှိတယ်လို့ပြောလိုက်တဲ့အခါတိုင်းမှာသူတို့ဒီအစွမ်းထက်တဲ့လက် net တွေကိုပိုင်ဆိုင်ထားကြလို့ဖြစ်ပါတယ်ဒီနေ့ဖះဆင်ကကျွန်မကိုမှာလိုက်တာခသိန်းတော့အရာအလုံးငတ်ရဲ့လက်ထဲမှာလို့ပြောလိုက်တဲ့အခါမှာချက်တော့မိပါမြန်စင်ကြကြီးဆန် အစ်စွမ်းထက်တဲ့လက်နက်ကိုပိုင်ဆိုင်ထားကြတာဘလောက်ပဲရှိပါစေဘလောက်ပဲ onary power တွေရှိပါစေဘလောက်ပဲမဆိုးအစီအရင်တွေဝိညာဉ်ဇိုးတွေနဲ့လုံးဆောင်ပါစေဘလောက်ပဲသူရဲ့စွမ်းအားတွေဘလောက်ပဲထက်မြတ်ပါစေဖခင်ကပြောတယ်ငါလက်ထက်မှာပဲရှိတယ်အာမင် ကတ်လေးသောအရာတို့ကိုပိုင်သအုပ်စိုးတော်မူသောအရှင်ထာဝရဖရာယေရှုခရစ်တော်ဖရာတပါးတည်ပဲရှိတယ် sovereign god တပါးရေပဲရှိတာဖြစ်ပါတယ်ဒီကဘာစัจကြဝလာကြီးတစ်ခုလုံးနေလကြယ်နက္ခတရာယေမေတော်တောင်ယေရကွန်းစိတ်ဆန်းငကုငွေတန်းနေတဲ့ကွာမိုးသားတင်တိုက်တွေအလုံး ရည်မြတောတောင်ရေဒကွန်စိမ်စံမြစ်ချောင်းအင်းအိုင်ပင်လေတမုတ်တရာများနေတကွတမုတ်တရာတွေမှာကျင်လေကျစားကြကုန်သောပင်လေသတော်ဝါလေးများငါးပစုံလေးများပင်လေသတော်ဝါရိအလုံးကျေးညက်တာရကလေးတွေနဲ့တကွသားရင်သားရဲ့အိမ်မွေးတိရစ္ဆာန်တွေအလုံးဥရင်ချမ်းမြေလေယာစိုက်ပျိုးသီးနှံတွေတကွတတိဝလံနေအလုံး တိုက်တာအစုပ်ဦးတွေမော်တော်ကားတွေတင်းမိုးတွေလေယာဉ်တွေဒုံးပျံတွေနဲ့တကွဒရုန်းတွေအလုံးလူ납ပြမကောင်းငင်တမန်များအာလုံးနဲ့တကွရှင်ပရင်မူးမတ်သတ္တရဲဆိုတဲ့ပုံကိုယ်တွေအာလုံးရွှေငွေဥစ္စာစီးစိန်လူတို့ရဲ့အသက်ဝိညာဉ်အာလုံးဖရဲတခင်ပဲပိုင်နေအခုချစ်တော်တာသည်များအခုခမည်းအသက်ရှင်နေတယ်အသက်ရှင်နေဆိုတာပါလေခန္ဓာရဲမှာဖရဲ เก็บปิดท่าได้วิญญาณชุโลหลูเยลุขึ้นไปแล้วอัตถิณุตาบิเมขมยอเทศมาพยาแทบปิดท่าได้ดีวิญญาณลุวิญญาณกูพยากะดีนี่ลาดอสวยขมยโยกาชิชิมะชิชิขมยเลนเนทิทิมะทิทิพยากะเตยดอเฮ้สุเตยอ่ะดาเวโมชิอัตติยะ20จันดาเดมายี้ทาเดโมชิทีญิสิเลมะหมုံเดคนอะเลมะย่อเด တမယ်ဖခင်ဆင်ကမောရှိမင်းသွားထေတော့လို့ပြောလိုက်တော့မောရှိထေရတာပဲဒါကြောင့်လူစီတနေ့တော့အခါဘာအတွက်နဲ့ပဲဖြစ်ဖြစ်ထေရမှာပဲလင်းအတတီမထေလဲယောဂာနဲ့ထေရမှာယောဂာမရှိလဲမောရှိကျန်းစာတဲ့မှာနှလုံးယောဂာရှိတယ်လူလဲရေးမထောက်ဖခင်ကထေလိုက်တော့ထေပါတော့လို့ပြောတဲ့ဖခင်ရဲ့နှုတ်တော်ထွက်အမိန်တခုနဲ့မောရှိထေသွားတာဖြစ်တယ် ဂျန်ဆာရမတည်နေတဲ့လာဆလူထလို့ပြောရင်လာဆလူထလာရတာပဲရောရှုစစ်တိုက်နေတယ်သူကပြောတယ်နေမဝင်ပါနဲ့အုံလို့ပြောတယ်ကပားပေါ်မှာတမ်းမှန်ဖျားဖန်ဆင်းထားတဲ့အချိန်ထက်နေသည်နောက်ကျပြီးဝင်ခဲ့တဲ့နေတနေရှိနေတယ်ဘာဖြစ်လို့လဲနေကိုခဏရက်နေနေမဝင်နဲ့အုံလို့ပြောလိုက်တယ် ဖျားတဲ့ကြည့်နှုတ်တော်ထွယ်အမိန်တခွန်းချုပ်မယ်ဖြစ်တယ်ချွတ်တော့တမိမြာဖုရာကဖန်ဆင်းထားတဲ့နီလာဇေနခတာရလေဖုရာရဲ့နှုတ်တော်ထွယ်စကားတခွန်းမယ်ခွေးဘီကခမောင်ကို깟ပို့ပြေးလာတယ်အဲ့ဒီခွေးရက်တင်းမှာ깟နဲ့လို့ပြောလိုက်ရင်အဲ့ဒီခွေးခမောင်ကို깟ဖွင့်မရှိဘူးကျန်းစာရဲ့မှာနှုတ်တော်ရဲ့မှာဗာပြောလေတင်းရဲ့စံချီတပင်မြတ် พญาทခင်อควยမရှ please, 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 seat, light, please, ိဘဲမြေတို့မကြရဖญาทခင်อควยမရှိဘဲခမียวကိုခွေးတကောင်မိန်ရမောင်ရဒါဆိုရင်ဖญาရှင်ခွင့်ပြုပေးတဲ့အရာတွေဟာဘောင်းจ้องဆိုတဲ့အရာကိုပဲခမียวအပြေရှား၍ဖญาทခင်ကိုကိုဘာလိုချင်တာလဲဖญาทခင်ကိုကိုဘာဖြစ်စေခြင်းဒါလဲဆိုတာကိုပဲခမียวအပြေရှားဖို့ယံဒီဖญาရှင်ကကျွန်မအားဖြင့် พอပြလိုက်ပါရင်33ခုမြောက်သောဇာလံအပိုင်ငယ်6မှ9ထာဝရဖိယအိနုကပတ်တော်အချင်းမိုးကောင်းကင်ကို၎င်းနှုတ်တော်အသက်အချင်းမိုးကောင်းကင်တစားများကို၎င်းဖန်ဆင်းတော်မူ၏တမုဒ္ဒရာရေကိုစုပုံစုဝေးစေတော်မူ၏နက်နဲသောတမုဒ္ဒရာကိုလည်းလုံးကြုံရာအရတ်တို့၌တူထားတော်မူ၏ထာဝရဖျားကိုမျိုးကြီးတစ်ပင်လုံး ကျောင်းယွန်စီလောကီနိုင်ငံတာအပေါင်းတို့သည်ယိုသည်လေးမြကြစေအเจ้าမူကားထာဝရဖရာမွတ်ဆူ၍မွတ်ဆူတော်မူသည့်အတိုင်းဖြစ်၏အမိန်တော်ရှိ၍မိန့်တော်မူသည့်အတိုင်းတည်ရနေ၏တွေ့လားဖရာသခင်ထာဝရဖရာကဘာလုပ်လဲနှုတ်တော်ထွက်နော်နှုတ်ကပတ်တော်အာဖြင့်လို့ပြောတဲ့ခါမှာသူ့ဘဇက်ကထွက်တဲ့စကား အမ့်ချင်းမိုးကောင်းငင်ဖြစ်စေမိုးကောင်းငင်တစားဖြစ်တဲ့နေဖြစ်စေလဖြစ်စေကျဖြစ်စေဖြစ်စေဆိုတဲ့နှုတ်တော်ထွဲ့အမိန့်တော်နဲ့ပဲဖြန်စင်တာဖြစ်တယ်။ယေစုပုံစုဝေးစေပင်လေလို့ခေါ်စေသမုတ်တရားလို့ခေါ်စေမြေကြီးတွေစုပုံစုဝေးစေကောင်းလို့ခေါ်စေမြေကြီးလို့ခေါ်စေ พญาเวผันสินาผิดเถาะจองตูดิขัดแต่งดออะหยารกโกผันซินดอพญาลูโกผันซินดอพญาลูอะแท้มาชีวะอัตตะโกหมုပ်ตื้นแท้ไปดอพญาโทอะยาฤอะฉิงตันยินเนาะตูผันซินท่าได้อะยาฤตูเยนึกดอถั่วอเมนตะควนไม่ရှိပဲเนเป็ดขွန်ไม่ရှိอะดําเมตูเยนึกดอถั่วอเมนตะควนอาพณ์โทอะยาฤอาลုံเป็ดสีตัวมา ဖြစ်ပါလေဒါကြောင့်လေမြေကြီးတပြင်လုံးတို့ဒီထาวรဘုရားကိုအလုံးចောက်ယွံယူသေးဖို့ရံဖရာရှင်ကဒီနေ့ပြောထားပါဗျမြေကြီးတပြင်လုံးလို့ပြောတဲ့အခါမှာယုံကြည်သူတွေပဲခရိယံတွေပဲကြောက်ရမှာမဟုတ်ဘူးအသက်ရှင်တော်မူသောထาวรဘုရားဒီကမ္ဘာလောကကြီးတစ်ခုလုံးကိုနှုတ်တော်ထွဲ့အမိန့်တော်နဲ့ဖြန့်စင်းတော်မူသောဘုရား 路路也是，我这个用起的不是，没用起都不是。都翻身，他都路明的达，不知道。今年没变，老罗路椒盐变老罗麻饼。明年老罗路椒盐变老罗麻饼。他说嘞：“培养什么？没得油啦。培养的我么？米渣没得油啦，失败了，失败了。他们哭罗死嘞。培养的企业翻身着呢。” ဘုရားသခင်ရဲ့ဖြုံမှတ်ခြင်းတရားမြတ်တာချင်းကတောင်းဆုလိုက်တာအသေးတယ်ဖြစ်တယ်။ဒါပေမဲ့မိတ္တာတော်ရှင်လေးဖြစ်နေတဲ့အတွဲ့ကြောင့်မိမိရဲ့တဘာဒီသောသားတော်ကိုဤလောကသို့ဆင်း lut ၍တဘာဒီသောသားတော်ကိုလောကလူသားအလုံးအဝတ်အသိခံစေပြီးတော့မှအဲ့ဒီသားတော်ယေရှုခရစ်တော်ရဲ့အသွေးနဲ့ယေရှုခရစ်တော်ရဲ့အသက်နဲ့လူသားတို့ရဲ့ဝိညာဉ်ကိုအပြည့်ငရေကနေပြီးတော့ သောရငြေမိအဲနေကနေပြုံးမှသူကဲတင်တာဖြစ်တယ်အဲ့ဒါကိုယုံကြည်လာအဲ့ဒါကိုလက်ခံလာအဲ့ဒါဆိုရင်လောကနဲ့ဆက်ဆိုင်တဲ့ခန္ဓာတည်ရင်တည်သွားမယ်ခန္ဓာတဲကဝိညာဉ်ထွက်ရင်ထသွားမယ်တို့တော်လည်းအဲ့ဒီဝိညာဉ်ဒီအာမခံချက်ရှိတဲ့နိစ္စထောင်ရတည်မြဲတဲ့ကောင်းကင်နိုင်ငံကိုဝင်စားရမှာဖြစ်တယ်နိစ္စထောင်ရတည်မြဲတဲ့ကောင်းကင်နိုင်ငံ လောကမလူဆိုတာတနေ့ခုနပြောခဲ့သလိုသိရမှာပဲမကြမ်းမှဖြစ်လို့သေရင်သေမယ်ကားတိုက်ပြီးတော့သေရင်သေမယ်လက်နဲ့နဲ့သေရင်သေမယ်တစ်မျိုးမဟုတ်တစ်မျိုးတော့ကျမတို့သေကြရမှာပဲဒါပေမဲ့သေခြင်း၌လမ်းမဆုံးသေးတာကိုတော့ကျမတို့ယုံကြည်သူတွေလည်းနားလဲထားရမယ်သေခြင်းသည်လမ်းဆုံးမဟုတ်ဘူးတောက်တမ်းသည်ကျမတို့ရဲ့ခရီးဆုံးမဟုတ်ဘူးခန္ဓာကိုယ်တွေကဝိညာဉ်ထွက်တော်တဲ့အခါမှာအဲ့ဒီဝိညာဉ်လေးကထာဝရနိစ္စ ဒီမျိုးတော့ကောင်းတဲ့နိုင်ငံကိုသွားပါလား။ထาวရငရေမိအိုက်နှဲမှာမီးရှို့ခြင်းခံပါလားဆိုတဲ့အရာလေးကိုပဲကျွန်တော်ကမျက်မှောက်ပြုထားရမှာဖြစ်တယ်။ကျွန်မတာသမီချင်းကိုချင်းစားတယ်။ရင်ထဲမှာဝမ်းနဲ့ကြိတ်ခွဲလို့ကျွန်မနာတယ်။အရင်နာတယ်။အရင်ကကျွန်မသမင်းအရင်စားတယ်။ဒါပေမဲ့ဒီချိန်မှာကျွန်မသမင်းစားခြင်းစိတ်ကူးမရှိတော့ကျွန်မစိတ်စိတ်မကောင်းဖြစ်တယ်။ တပိမေဖရာတိယေနှုတ်ကပတ္တကိုနားလေရတဲ့အတွက်ကြောင့်ကျွန်မခဏနိုင်တလို့ရှိနေတာဖြစ်တယ်နှုတ်ကပတ္တမခဏအိဒီအချိန်မှာကျွန်မပဓာမီလူးအယုမိဝဟိဖြစ်ရမှာအမှန်ပဲတို့တော့လေဖရာတိယေနှုတ်ကပတ္တကိုနားလေဝင်နှုတ်ကပတ္တတိုင်းအသက်ရှင်လိုက်ရှောက်နေတဲ့အတွက်ကြောင့်တာရင်ကျွန်တော်ကျွန်မတို့မှာအကွဲအကလုံးကြုံခြင်း ਨੇ can dai ရှိနေရတာဖြစ်ပါတယ်တော့ကျွန်တော်စကြည်အောင်အငဲ73ကနေပြီးတော့เนาะဒီဒီ33ခုမြောက်တော့ဆက်လာမြဲအငဲ73ကနေပြီးတော့မှ20အထိဖရအောင်เนาะထောင်ရဘရားတီကောင်းကင်ပုံကကြည့်ရှု၍လူသားအပေါင်းတို့ကိုမြင်တော်မူ၏ကိန်းဝတ်တော်မူ၏အရက်ကကြည့်ရှု၍မြေကြီးပေါ်မှာနေတော့သရဝါအပေါင်းတို့ကို မတုံမ no ူဤသူတို့၏စေနှလုံးရှိသမျှတို့ကိုဖန်ဆင်း၍သူတို့ကျင့်သမျှသောအကျင့်တို့ကိုလည်းဆင်ကျင်တော်မူဤသိချနာထောင်ရအောင်ရှင်ပရင်မြီတီကမြားစွာသောအလုံးအရင်အဖြစ်ချမ်းသာမရသူရဲ့သည်လေခွန်အားကြီးသောအာဖြင့်ကယ်လွတ်ခြင်းတို့မရမြင်းတော်လေဘေးလွတ်ခြင်းအမှုကိုမတတ်နိုင်ကြီးစွာသောခွန်အားဗလဖြင့်မကယ်မယူနိုင် ထာဝရဘုရားကိုကြောက်ရွံ့သောသူတို့နှင့်ကရုဏာတော်ကိုခိုလုံသောသူတို့သည်တေဘေးနှင့်ကင်းလွတ်မည်အကြောင်းအစာခေါင်းပါသည့်ကာလ၌အသက်ရှင်မည်အကြောင်းသူတို့ကိုကြိရှုလျက်ရှိတော်မူ၏။ငါတို့ဤဝိညာဉ်သည်ထာဝရဘုရားကိုမျှော်လင့်လျက်နေ၏။ထိုဘုရားသည်ငါတို့ကိုမဆသောသူ၊ကြွဲကာသောသူဖြစ်တော်မူ၏။တကယ်ပဲဥက္ကပတ္တကအရင်ကောင်းနေ။ ယုံကြည်သူဖြစ်စေမယုံကြည်သူဖြစ်စေတာသမီတို့ဒီနေ့နားလေထားပါအသိရဲ့မယုံကြည်သူများကိုယ့်ရဲ့မိတ်ဆွေတငယ်ချင်းအပေါင်းအသင်းယဉ်နီးတော်သူရှိရင်လည်းကြွပြတ်ပေးပါဖခင်အခုကောင်းငင်ကံကြီးနေတယ်ဘေတိုင်းနိုင်ငံမှာဘာဖြစ်နေလဲအကုန်သိနေတယ် ကျမတို့စိတ်နှလုံးနေကူလဲတူတိနေတယ်ဟာ तू ကတော့အရန်ပူပန်းနေတယ်ဟာ तू ကတော့အရန်ဆဲနေတယ်ဟာ तू ကတော့အရန်ကြောက်နေတယ်ဟာ तू ကတော့အရန်ဖျားတရားမရှိနေနေတယ်ဟာ तू ရဲ့စိတ်နှလုံးကဘလာဘလာပဲเนาะဟာ तू ကတော့ဆူတောင်းနေတယ်ဟာ तू ဆူတောင်းတာအပေါ်ရံမဲ तू ဆူတောင်းတာတော့တကယ်ထိရောက်တယ်နှလုံးသားပါတယ်ဟာ तू ကတော့အာယူနေအရန်ပြတ်နေတယ်ဖျားအကုန်တိတယ်ကောင်းငင်ဘုံကနေကြိရှုနေတယ်လူအပေါင်းတို့ကိုမြင်နေတယ် ပြီးတော့မှအဲ့ဒီလူအပေါင်းတို့ကိုဖိယားတခင်ပါလို့လဲစိတ်နှလုံးကိုမှတ်တယ်တဲ့ခမည်းသတိထားနော်ခမည်းဒီနေ့လှုပ်နေတဲ့အရာတွေကောင်းပါတယ်အရန်ကောင်းပါတယ်ကျွန်တော်တို့လေးလေးစားပါတယ်လူဒီကလည်းချီးမြောက်ကြပါပါဒါဗိမဲ့လေဖိယားကစိတ်နှလုံးကိုမှတ်နေတယ်ဖိယားတခင်ရဲ့အလိုတော်နဲ့အညီလှုပ်ဆောင်နေတာလားဇာတိနဲ့လှုပ်ဆောင်နေတာလား สิ่งฤๅลุงชื่อตะหมะกูพยาธิคินหมัดโหมมูบาติปริทายะอ๋อเนาะพี่တော့มาဒီมาပြောထားတယ်ရှင်ဘရင်တွေလူအာကြီးမလို့လူအယုံအလုံးအရင်ကြီးရှीလို့အောင်မြင်တာမဟုတ်ပါဘူးတဲ့စစ်သူရဲတွေလဲခွန်အာကြီးလို့ဥမာဂောလျာကိုကြီးခွန်အာကြီးတယ်ခွန်အာကြီးလို့လဲအောင်မြင်တာမဟုတ်ပါဘူးတဲ့เนาะနောက်ပြတော့ ကဲလှချင်းတို့မရောက်ပါဘူးတဲ့။တော့မြင်းမြင်းဆိုတာအ mittent အပြင်းမြန်တဲ့ပုဂ္ဂိုလ်။ဒါကြောင့်ကျမတို့တိုက်ပွဲတွေစစ်ပွဲတွေမှာမြင်းကိုသုံးတယ်။တို့ပါတော့လေမြင်း thì လေအသားတက်တက်ဖြစ်ရွတ်။အဲ့ဒီမြင်း thì လေကိုကိုမကယ်မတင်နိုင်ဘူး။ဒီနေ့ကျမတို့ဘာကိုအာကိုနေတယ်လဲပြန်လေဆန်းစစ်ရအောင်။ရှင်ဘရင်ကိုအာကိုသလား။လူအုပ်လူစုလူဝေးကြီးကိုအာကိုသလားစစ်သူရဲ့ဒီကိုအာကိုသလား မြင့်ဆိုတဲ့အပြေးမြန်တဲ့အရာမော်တော်ကားမှစရွေ့တော့ကျွန်တော်ညီမတို့ရဲ့အားကိုးရာတစ်ခုခုကိုညာကျွန်တော်အားကိုးနေပါတလားဖယားရှင်ကပြောပါတယ်မြင်းတော်လေဘေးလွတ်ခြင်းအမှုကိုမတတ်နိုင်ကြီးစွာသောခွန်အားဗလဖြစ်ခြင်းမကယ်မယူနိုင်ကြီးတော်လူပရရဲ့ညောင်းနဲ့စတိုက်ခဲ့တယ်လေ เขารับพยาโกจ้าวหยุนโตตูรุเนี่ยกรุณารอโคลงโตตูโดตาเนี่ยเทวีเนี่ยกินลบภิรมณ์อาสาค้องบาติกาลภายวาสวาสายาเมลุนุกบัตโตก็อติจาพอภะทาราဖြစ်တယ်ဒီအချိန်မှာကျွန်မဒီนุกบัตโตကိုပြောရတာยังเลยวันนี้ပါတယ်ဘာလို့လူတွေဒီအချိန်မှာ誰จ้างกันน่ะหมูဘုရားတစ်ခင်นุกบัตโตကိုจ้าง చే นําหมูเนาะ ကိုကြီးမနပါရတာဒီချိန်မှာကိုကိုကြားချင်တာကတမျိုးဒီနေ့ဘုရားသခင်တို့ကပတ်တော်ကိုတလူလာတာဖြစ်တယ်ဒါပေမဲ့လေခံယူတော့သူအတွက်တော့အကျိုးရှိ၍အွယ်အကရှိမဲ့သူများထမင်းငတ်ပြင်မဲ့လေမငတ်ဘူးငါတို့ဤဝိညာဉ်သည်ထာဝရဘုရားကိုမျှော်လင့်ရည်နေဤထိုဘုရားသည်ငါတို့ကိုမဆပ်သောသူကိုယ်ကတော့သူဖြစ်တော်မူ၏တွေ့လား အဲ့ဒီတောက်ရတ်ဖျားကပဲငါတို့ကိုမဆသောတူကြွယ်ကတော့တူဖြစ်တော်မူဒါကြောင့်အဲ့ဒီဖျားကိုပဲဝိညာဏ်ဘာလို့နေရမလဲခိုးလုံနေရမယ့်အဲ့ဒီဖျားရဲ့တန့်ရှင်တော့နာမတော်ကိုပဲခိုးလုံ၍နေရမယ့်အကယ်၍ဘာမှအကူစီရမကောင်းတဲ့ပုဂ္ဂိုလ်ဆိုရင်တော့ကျွန်တော်တို့အာကိုနေလဲအပိုးပဲစပါတော့ကျွန်တော်တို့ကိုလာပြီးတော့ခြောက်ဖို့တီးဖို့လူအုပ်ကြီးလာတယ် ကျမတို့မှာအကူစီကဘာမှမရှိလို့အိမ်မှာလူတယောက်ရှိတယ်သူကဗလာကနော်လမောင်လေးကတလောက်ဆိုရတော့လောကသဘောနဲ့တုပ်ကကိုယ်ကျမတို့အကူရင်မဖြစ်တော့မှာလက်ကကြောက်တတ်သေးတယ်ဆိုရင်ကျမတို့ဘာမှအကူလို့မရအောင်အဲ့ဒီနေ့ကျမတို့အကူရတဲ့ပုကကလူလေမဟုတ်ဘူးနလည်းမဟုတ်ဘူးတချို့ပြောတယ်ကောင်းကင်ကမတတ်တော်များစေလွွိ၍ ติมันပြောမယ်กองกินมันตัดတော်រីပဲสีนุ่นលินလို့လည်းမရဘူးမိခေလာကလည်းຂ мя ຂໍໄດ້မຫຼາ우ဗျာຂ мя อาโกยาม่าမိခေလာမဟုတ်ဘူးຂ мя อาโกยาม่าກອງກິນติມັນမဟုတ်ဘူးຂ мя อาโกยาม่าກອງກິນແລະເມຍຈີကိုຜັນຊិនတော်ຫມຸດໍຖາວລະພະຍາອີ່ຫຼີຖາວລະພະຍາມາມາພະຍາທິຄິນະອະຊົກຊາອານາປາຍຊູ້ກົນໄປຖ້າແລະຄຣິດໂຕພະຍາອີ່ ပြာကြွကျွန်တော်တို့ကတန့်ရှင်သောဝိညာဉ်တော်အပြင်းသာဆက်ွယ်နေတာဖြစ်တယ်တန့်ရှင်သောဝိညာဉ်တော်အပြင်းသာကျွန်တော်တို့မိသားရောက်ဖွေးတန့်ရှင်သောဝိညာဉ်တော်အပြင်းစကားပြော၍တန့်ရှင်သောဝိညာဉ်တော်အပြင်းဆက်ဆံတဲ့အခါကြာတော့မကျွန်တော်တို့တောင်းခေါ်ရှားမလို့ပဲနေကောင်းငွေမှကျွန်တော်တို့ဒီလာ၍ကိုယ့်အိမ်ကိုစောင့်ရှောက်ပြီမယ်ကိုယ့်မိသားစုကိုစောင့်ရှောက်ပြီမယ်အိုးကောင်းငွေတမန်များတတ်တော့ဘယ်လောက်ဆိုလေခေါ်နိုင်လည်းမလာပါဘူး ကိုယ်တောင်မှဖျားနဲ့စကားတခုမှမပြောကရာနီမှာတခင်ပြုတ်တယ်အမှုကရာနီမှာတခင်သိုးတဲ့အသွေးကိုကျမတို့မကြင်ဆွဲဘူးဆိုရင်ဘဇက်ကဖာပြောပြောဖျားကနာမညောင်းမဟုတ်သတိထားပါ นอจตมรอตวยโรคนแท้เนี no, so yeah, no, so so ını, ่ยคนคาทุบปูบาเรเป็นลงมาเตนนั้นเต็ดๆลูกนี่อ่ะน้าเลยนะถ้าจังบะซักกะพยาเนี่ยรอเมตตายาไม่พั่วอะวุญญีเนาะมีคนแท้เนี่ยอะมีเซเลนเดเนี่ยอะวุญญีมีญูยูดิกาบาเรเค้าเนี่ยบะซักกะปโยนิลุไม่กวยกาตวออูเนาะพยาเนี่ยเมตตายาพั่วชิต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 ิคอเรียบาชูเรียบาเซนตาราบาปโยซะมาเค้าเนี่ยอ่านนี่ดาพยาอะลูกเล่ตวายอ่ะหมอผู่ เจ้าเลดหัวถู่อ่ะတော့မဟုတ်ဘူးစက်ရုံလဲအလုပ်ဆင်းရတာမဟုတ်ဘူးခင်ဗျအဲ့ဒါမလို့ဖိနေခင်ဗျဘာလို့နေတာတော့ဗတိထားရအောင်နော်အယံကိုတတိထဖို့လိုအပ်တာဖြစ်ပါတယ်နောက်ကြမ်းကျက်တကူဖျားအောင်ယောပဝုထုအခ ഞ്ഞി စနစ်ငွေ10အသက်ရှင်တော့တေတော်အပေါင်းတို့ဤဇီဝအသက်နှင့်လူတေတော်ခတ်သိမ်းတို့ဤထွက်သက်ဝင်သက်သည် ဖျားသခင်လက်တော် night ရှိလီလီနဲ့ပြန်ဖတ်ရအောင်အသက်ရှင်သောတတဝါအပေါင်းတို့ဤဇီဝအတနည်းလူတတဝါခတ်သိမ်းတို့ဤထွက်သက်ဝင်သက်ဒီဖျားသခင်လက်တော် night ရှိခမည်းကြောက်နေတဲ့အရာရဲ့လက်ထဲမှာခမည်းအသက်ရှိ จําပြ ar, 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 e. ေ so ာပါจนคุณหม่ารู้จ้าวနေတဲ့အရာจ้าวနေတဲ့ပုဂ္ဂိုလ်ကြီးရဲ့ธรรมခမညာအတ္တမရှိခမညာရဲ့ဝင်သက်ထွက်သက်ကိုထိမ်းချုပ်၍ကဲထွက်စီခမညာအတ္တဝိညာဉ်ထွက်စီခမညာအတ္တဝိညာဉ်ထွက်ပြီးရင်တော့ဝင်စီဆိုတော့ဘိုင်တာဦးဆိုးတော်မူတော့ Sovereign God တပါပဲရှိတယ်ယေရှုခရစ် ฮาเลลูยาဟာဒီမှာအရန်ပဲဖယားတကင်းပို့မစစ်ချပါတယ်ဝါနေကြဲွယ်မှုနဲ့ပူပန်မှုတွေဟာလူသားဖြစ်တဲ့တွေ့တော့ရှိပြင်မဲ့ဖယားတကင်းနှုတ်ပတ်တော်အပေါ်မှာအခြေစိုက်တဲ့အတွေ့အကြောင်းဒါငြိမ်ဝခြင်းရရှိတာဖြစ်ပါတယ်ဟုတ်ပြီတော့ဆုံးဒီမှာจမ်းစာလေးတစ်ခုเนาะဖတ်ချင်ねအဲ့ဒီจမ်းစာကအရန်အရေးကြီးတယ်ဒန်ยีလအနကတိจမ်းဖြစ်ပါတယ် တိုင်လနကတိချံလှရအောင်တိုင်လနကတိချံခန်းကြီး၄အငယ်၃မှနေပြီးတော့မှ၁၇ဖြစ်တယ်နော်ဖတ်ရအောင်အိပ်ပြော်၍မြင်မက်စဉ်တဖန်ငါကြိရှုပြန်လေတစ်ပင်ဆောင်တီဟုသောတန့်ရှင်းသူတယောက်တီကောင်းငင်မှဆင်းလာ၍တစ်ပင်ကိုလှဲတော့အခက်တို့ကိုခုတ်တော့အတိအရွတ်တို့ကိုလှုပ်ချွေတော့သရိဆန်တို့သည်တစ်ပင်အောက်ကထွက်၍ငှက်တို့သည်လည်းအကိုင်းခက်ထဲကထွက်သွားကြစီ တို့တော်လည်းမြေ၌စွဲသောအမြင့်နှင့်တကားသိငုတ်ကိုချွင်းထား၍တန်โจကျေဝါကျိုးနှင့်ချီနှောင်တကဲ့သို့နှုသောမြက်ပင်တဲ၌ရှိစီလော့ခုနှစ်နှစ်ပလုံးမိုးစွတ်ခြင်းကိုခံ၍တရိษံတို့နှင့်တူဆက်ဆံရက်မြက်ပင်ကိုစားစီလော့လူ့စိတ်သောဘပျောက်၍တရိษံစိတ်သောဘနှင့်ပြည့်စုံစီလော့အเจ้าမူကားအမြင့်ဆုံးသောဖျားသည်လော်ကီနိုင်ငံကိုအုပ်စိုးသောမူဒီကို၎င်းပေးလိုသောသူတို့အားပေးတော်မူဒီကို၎င်း ယုတ်မာသောသူတို့ကိုချီးမြောက်၍နိုင်ငံကိုအပေးတော်မူသူကို၎င်းတရားဝါတို့တိနာလေရသောအခွင့်ရှိစေခြင်းငါတပ်ပင်ဆောင်တို့သည်ဤသို့စီရင်ကြပြီးတန့်ရှင်းသူတို့သည်အမိန်တော်ကိုပေးကြပြီးဟစ်ကြလေ၏အာမင်ဒီအကြောင်းအရာလေးကိုပြောပြခြင်းနဲ့ယူရလူမျိုးဖြစ်သောဂျန်ยีလဘာဘလုန်နိုင်ငံကိုပါသွားတဲ့ ဝิญကြီးယာရုကိုရတယ်နေဘုခနေသာမင်းကြီးရဲ့အိမ်မက်ကိုသူအနှက်ပြံပေးတဲ့အဲ့အတွက်ကြောင့်အဖေအရှင်မင်းငါသူ့ကိုချီးမြောက်ထားတယ်အဲ့လိုချီးမြောက်တဲ့အချိန်မှာမာကုပညာရှိတွေကတလွဲတွေပြောကြတယ်တကယ်ပဲထာဝရဘုရားယောဝิญญုံတော်နဲ့ပြည့်စုံတဲ့ဒံယီလကိုကိုယ်ရတဲ့ဘုရားသခင်သည်အသက်ရှင်တော်မူသောထာဝရဘုရားရှိ၍ထိုကဲ့သို့ဘုရားမြို့ကဘယ်မှာမှမရှိဘူးလို့ နေပ so ု so ံးခနေစာကိုတိုင်ဘာဗလုန်ရှင်ဘရင်ကိုတိုင်ဝင်ခံရတာဖြစ်တယ်အဲ့တော့နောက်တစ်ခါသူကအိမ်မက်ကထက်မဲ့ပြန်ရောအဲ့လိုအိမ်မက်သူမြင်မဲ့တယ်အဲ့ဒီအိမ်မက်ကတော့ဘာလဲဆိုလို့ရှင်ခုနဖတ်သွားတယ်သစ်ပင်ကြီးတပင်ရှိတယ်အသီးတွေလည်းရှိတယ်နှက်တွေလည်းလာရောက်ပြီးတော့စားတောက်ကြတယ်စိမ့်စိုးပြီးတော့အဲ့ဒီသစ်ပင်ကြီးကအိမ်မတန်မခိုလုံးเสียကောင်းနေ သောတော်တဏိတော်အခါမှာနော်တဏိတော်အခါမှာတပင်းဆောင်ဆိုရက်တန့်ရှင်သူတယောက်ကကောင်းငင်ငါးနေစင်းလာပြောဘာလို့လဲတပင်းကိုခုတ်အခက်တေကိုခုတ်အသီးအရွက်တေလည်းအကုန်လုံးလှုပ်ချွေအကုန်လုံးကျွေကြဒရိษ္စံနေလေအဲ့ဒီတပင်းအောင်မှာမနေတော့ဘဲနဲ့ထွက်ငှက်တေလည်းအဲ့ဒီမှာစားတော့မိခုပြီမနေတော့ဘဲနဲ့ထွက်ပြီးတော့မှအဲ့ဒီတပင်းကို အဲ့ဒိတန်ရှင်သူကခုတ်လှဲတဲ့အခါမှာသင်းငုံကြီးတော့ကျန်တယ်သင်းငုံကြီးတော့ကျန်တယ်အဲ့ဒီသင်းငုံကိုကြာတော့ဘုရားရှင်ကမခုတ်ခိုင်းဘူးဒါမဲ့အဲ့ဒီသင်းငုံမှာတန်ချို့ခြీထားတယ်ပြီးတော့မှမြတ်နုလေးတွေခြေထဲမှာအဲ့ဒီသင်းငုံကြီးကိုຖားတယ်နော်ခုနှစ်နှစ်ပဲလုံးမိုးဆွချင်းကိုခံရွေးအဲ့သင်းငုံကြီးကတရိဆန်တို့နေအတူဆက်ဆံရဲ့မြတ်ပင်ကိုစရရမယ် ပြီးတော့မှလူ sick သဘောပြောက်ပြီးတော့တရိစ္ဆန်သဘောနဲ့ပြေစုံတယ်ဆိုပြီးတော့သူကအိမ်မက်မက်တာအဲ့လိုအိမ်မက်မက်တာသူကအဲ့တော့သူ့နိုင်ငံကမာကုပညာရှိတွေခေါ်ပြီးတော့မေးမနေတော့ဘူးမေးလေတလွဲတွေဖြေကြအောင်မယ်လောကမှာအဲ့လိုပရိုဖက်တွေအများကြီးရှိတယ်ဆိုတာပြောပြီးပရိုဖက်တွေကတော့များတယ်ဒါမဲ့သူတို့ထင်ရမြင်ရတွေပဲပြောကြတယ်ဒါကြောင့်အသက်ရှင်တော်မူသောထာဝရဘုရားသခင်ကလည်းဝိညာဉ်တော်နဲ့ပြေစုံတဲ့ တန်ရီလာဦးပဲခေါ်ပြီးတော့ငါရဲ့အိမ်မက်အနှက်ကိုပြန်ပြေးပါလို့ပြောတဲ့အခါမှာတန်ရီလာသည်အိမ်မက်အနှက်ကိုပြန်ပြေးလိုက်တယ်အရှင်မင်းကြီးအဲ့ဒီကြီးမားကျက်ပြစိမ့်ဆိုပြီးတော့အသီးနဲ့ပြေစုံနဲ့တပင်းကြီးဟာအရှင်မင်းကြီးကိုတော့တိုင်းဖြစ်ပါတယ်အရှင်မင်းကြီးကိုမိခေါ်ပြီးတော့မူမတ်တယ် ပြည့်သူပြည်သားတွေကစားတောက်နေထိုင်အာကိုခိုလုံပြီးတော့နေရပါတယ်ဒါဗိမတ်တဲ့နေတော်အခါဖရာသခင်သည်ကောင်းငင်တမန်ကိုဆေလွတ်၍เนาะအ widetilde ပင်ကိုခုတ်ထဲ့လိုက်ပြီးတော့အသီးတွေလဲကျွရွယ်တွေလဲကျွတပ်ပင်ကြီးသည်တင်ငုပ်တူကြီးဖြစ်သွားခဲ့ရတယ်အဲ့ဒီလိုပဲအရှင်မင်းကြီးအဲ့ဒီတင်ငုပ်တူကြီးကလဲအရှင်မင်းကြီးပဲ အရှင်မင်းကြီးကလူစိတ်ပြောက်ပြီးတော့တရိစ္ဆာန်ဘော်ရောက်ပြီးတော့မိုးရီဆူဆွချင်းခံရနေပူမိုးရွာမရှောင်ခုနှစ်တီးတီးတရိစ္ဆာန်တွေနဲ့အတူမြက်စားပြီးနေရပါလိမ့်မယ်လို့အိမ်မက်ကုပြန်ပြလိုက်တယ်အဲ့ဒီခါမှာနေဘုခနှိစာမင်းကြီးသည်တကယ်ပဲတနေတော်ခါမှာသူ့ရဲ့ဇင်းကြံပေါ်မှာ 你真正晓得不？你待比我，你出来得看我一样的，哎呀，那得不咯？那，你爸叫来咧，呀，人家那什么，东这东，看见哩呗。托木呀隆中多的，那不看那三门子阿宝多，有的阿娇哥，单身阿拉隆中多，爸隆难道不？我真正，我来，一米高，我奶奶地呀，我睡半多高，七米阿布。 ငါတကူအာ ణు ဘေ <ăn> ာအဖ <unt ied> <Pope> ြင့်ငါတီလုတ်တော့ဘာဗလုံမျိုးကြီးမဟုတ်တော့ဟုမွတ်စွီသောစဂါကိုမွတ်စွဇင်ပေကောင်းကင်မှတက်ရောက်သောအတန်ဟုမူကားအိုးနေဗုခနေဇာမင်းကြီးနားထောင်လော့နိုင်ငံတော်သည်တင့်လက်မှရွေသွားပြီတင့်ကိုလူစုတဲကနှင်ထုတ်၍မြေတရိစ္ဆန်တို့နှင့်အတူနေရာခြားလိမိအမြင့်ဆုံးသောဖျားသည်လောကီနိုင်ငံကိုအုပ်စိုး၍ ပဲလို့တို့တို့အာပေတော်မူသည်ကိုမင်းကြီးမတိမမတ်မီကာလခုနှစ်ပတ်လုံးနှွားကဲ့သို့မြက်စားရေနေရမြီဟုအတန်တော်ဖြစ်လေဤထိုစကားနှင့်အညီနေဘုခနေစာ၌ချက်ချင်းဖြစ်၍လူစုဒဲကနှင်ထုပ်ကြရင်သူသည်နှွားကဲ့သို့မြက်ကိုစား၍မိုးစွတ်ခြင်းကိုခံသည်ဖြင့်ကိုအမွေးသည်ရွှေလင်းတအတောင်ကဲ့သို့လကောက် လက်သေးချီသေးတို့ဒီငှက်ချီသေးကဲသူလကောင်းဖြစ်နေဘုက္ခဏိသာမင်းကြီးကပြောမှာဆိုဘဝင်းမြင့်သွားတယ်မာနာကြီးသွားတယ်ကျမတို့လည်းအရင်သတိထားရမင်းတော့ကျမတို့ယုံကြည်သူတွေပဲဖြစ်ဖြစ်မယုံကြည်သူတွေပဲဖြစ်ဖြစ်အရင်သတိထားရမယ့်အရာဒီကိုယ့်ရလွတ်ဆောင်နိုင်မှုအပေါ်မှာမာနာတက်သွားခြင်းဖြစ်တယ်ကိုယ့်ရဟောပြောနိုင်မှုအပေါ်မှာ ကိုယ့်ရဲ့ကြမ်းစာတည်နိုင်မှုအပေါ်မှာကိုယ့်ရဲ့ပေးကမ်းလှူဒါန်းနိုင်မှုအပေါ်မှာကိုယ့်ရဲ့စကားပြားရေးနိုင်ခြင်းအပေါ်မှာကိုလှူဆောင်နိုင်တဲ့အရာတစုံတခုမယုံကြည်သူစက်မယုံကြည်သူလောက်ပေါ့ယုံကြည်သူဆိုလေယုံကြည်သူလောက်မိမိရဲ့လှူဆောင်နိုင်မှုအပေါ်မှာမာနတက်သွားရင်ထိုသူရဲ့မာနကိုဘုရားရှင်ရှိုက်ချိုးတတ်တယ်။နိမခဏိစာမင်းကြီးကဘာပြောလဲဟာငါတိုင်းနိုင်ငံ မရှိနန်းတော့တေဟုတ်တဲ့ငါပါလားမဆောက်လုပ်ထားတဲ့မိုးပြန်ဥရင်သူစိတ်ထဲမှာ तू လုံနိုင်လို့ရတယ်လို့သူထင်တယ် तू ဒီလိုနိုင်ငံတော်ကြီးကိုအုပ်စိုးနေရတဲ့အင်ပါယာရဲ့အကြီးအကဲကြီးဖြစ်နေရတာ तू တော်လို့လို့သူထင်တယ် तू စไตကောင်လို့ तू အုတ်ချုပ်ကြီးကောင်လို့ तू တော်လို့နိုင်ငံတော်ကြီးကို तू တီးဆောက်နိုင်လို့ ဘာအမွေနော်မိုးပြဥယျာဉ်ကြီးကိုတူတီးစောက်နိုင်လို့ဆိုပြီးတော့သူ့ရဲ့အတွင်ဝိညာဉ်ကသာမကအပြင်ကပါနှုတ်ကနည်းထုတ်ဖို့ပြီးတော့ငါ့ကွလို့ပြောလိုက်မိတဲ့အခါမှာငါ့ကွလို့ပြောတဲ့နေဒီငါကြာတဲ့နေဖြစ်တယ်ဆိုတော့ကျွန်တော်အလုံးသိတယ်ချက်ချင်းပဲဘာဖြစ်သွားလဲခနာကူမအမွေတွေကရွှေလင်းတာအမွေကဲသူဖြစ်တယ်လက်သေးနေတွေရတယ်နော်ငချီတွေ၄လို့ ဖြစ်ပြီးတော့နန်းတော်ဘုက္ကณีဆင်း၍ဟုတ်ឫစံနေမြစ်ကိုစပြီးတော့နေဗုခနိစာหนีไล่ได้ฉොโดมิบันนี่กูหมองมาอย่ายังอี้จี้ได้สกาลิตะคูงุเปียวบาเมดินี่จมัรุขันเปลี่ยนနေได้อะหยาจมัรุดินี่ยังกูนาจี้နေได้อะหยาဒါဗိမဲจมัรุနားแลถာဘုကနေဗုခနိစာมินีอ่ะตูตော်လို့ตูตัดลို့ ဒီဘာဘလုန်နိုင်ငံကြီးကိုတီထောင်နိုင်နေဟာယူဒာပြည်သွားတိုက်အောင် ਨੇ ဘယ်နိုင်ငံသွားတိုက်အောင် ਨੇ အဲ့ဒီခါမှာ तू အဂရီမင်းကြီးဖြစ်တယ် तू တော်လို့ तू အရန်ကိုထမျက်လို့လို့ तू ထင်ခဲ့တယ်။ဒါပေမဲ့မင်းထမျက်လို့မင်းတော်လို့ငါပေးတာမဟုတ်ဘူး။ငါရယူဒာအမျိုးငါသိချင်ရတဲ့ငါရဇီးအောင်သတို့သမီးကိုမင်းရလက်ထက်ကိုငါအတ္တခိတ္တခနအတ္တမင်းတတ်တလို့နှိမ့်ဆက်ထားဖို့မဟုတ်ဘူး။ မင်းတပလုံကျုံပြုထားဖို့မဟုတ်ဘူးဒါကြောင့်ငါရဲယူတာအမျိုးကိုငါခဏလေးတွန်တင်ခြင်းလို့မင်းလေသည်ကိုငါအတ္တာငါလက်ထဲမှာပဲရှိတယ်နော်အရင်အရေးကြီးတဲ့ကျန်းစာလေးတစ်ပိုက်ကိုပြန်ဖတ်ရအောင်ခဏလေးအငင်စကွန်းနဲ့အเจ้าမူကအမြင့်ဆုံးသောဖျားသည်လောကီနိုင်ငံတို့ကိုအုပ်စိုးတော်မူသည်ကိုလကောင်းပေးလို့တော့သူတို့အာပေးတော်မူသည်ကိုလကောင်းတေချာကြည့်နော် ယုံမာတော့သူတို့ကိုချီးမြောက်၍နိုင်ငံကိုအပ်ပေးတော့မူဒီကိုလကောက်တရားဝါတို့တိနာလေရတော့အခွင့်ရှိစီခြင်းကတပ်ပင်စောင့်တို့သည်ဤတို့စီရင်ကြပြီလို့ဒါကအငဲစက်ခွန်မှာပြောတယ်နော်ဒါကတစ်ချက်အခုနောက်အရန်ကိုအရေးကြီးတဲ့အရာကဘာလဲဆိုတော့အငဲ25ဘတ်ရပါယ ဒါတန်ကြီးလကအိမ်မက်ကိုအနှက်ပြံပ <laughs> ေးတဲ့အခါမှာပြောတဲ့စကားကိုတော်ကိုလူစုတဲကနှင်ထုတ်၍မြေတိရိษ္ဆန်တို့နှင့်အတူနေရာချလိမည်အမြင့်ဆုံးသောဖျားသည်လောကီနိုင်ငံကိုအုပ်စိုး၍ပေးလိုသောသူတို့အားပေးတော်မူသည်ကိုကိုတော်မသိမမှတ်မီကာလคนသည်နှင့်ပလုံးနွားကဲ့သို့မြက်ကိုစား၍မိုးဆွခြင်းကိုခံရနေရမည် ချစ်တော်သားသမီးများဖယားရှင်ကသူစီမံတဲ့အလုပ်တခုမှာတင့်ကိုတွင်တင်ခြင်းနဲ့အခါတင့်ကိုပဲ့ပြင်ခြင်းနဲ့အခါတင့်ကိုဆုံးမခြင်းနဲ့အခါမှာရုပ်မာသောသူတို့ကချီးမြောက်၍စိတ်ໄຂနေတယ်တချို့ကအိုအမေရိကန်နိုင်ငံမှာဘဲသမရဘဲတက်ပါစေဘဲသမရမတက်ပါစေနဲ့ခမ ्यासụt ောင်းမှားနေတယ်ဆိုတာသိရလား ဟုတ်ကောင်းလို့ဟိုပြောတာမဟုတ်ဘူးเนาะဘသူပဲပြည့်ကောင်းတဲ့သမရပဲတဆေကျင်တာပေါခရိယံနေပဲမှာရက်တည်တဲ့သမရပဲတဆေကျင်တာပေါဘယ်နိုင်ငံမှာမစိုးတို့ဘာတော့လဲဖရာရှင်သည်ရုတ်မှာတော့သူတို့ကိုလဲချီးမြောက်ွေ့ယုံကြည်သူများကိုတော့လကောင်းမယုံကြည်သူများကိုတော့လကောင်းအပြစ်ပေးခြင်းအုတ်ချုပ်စီမံခြင်းပြုသေးတယ်ဖရာဘခင်ဖြစ်ပါတယ် เอราโกไม่ติมแมมหมี่กาละเนบวกกะนิสาเมญญีอะจาโรหงาเตดอเรงาบาลาจีซั้นโนยูราไนงังโกเลงาไนเนเบยไนงังโกเลงาสไตโลออนเนงาต้านไนงังงาชุยบงดองางานาไอดิคามะบาเปิเลหลุนสึยเปี่ยวยืลุสึยตะโบเปี่ยวยืคนนะนิดปะโล မြတ်ကူစ ानि ရတဲ့လူစိတ်ပျောက်ရတဲ့ဆန်တဘောရှောက်ရတယ်ဒီနေ့ကျွန်တော်ကျမတို့ယုံကြည်သူများကိုပဲပြောပါမယ်ဒီနေ့ခမင်းမြတ်စားနေရသလားနာစုတဲ့မမာနာမြန်ရှိနေသလားပြန်လဲဆန်းစစ်စစ်ချင်ပါတယ်ဒါကြောင့်ဒိန်လာကပြောတယ်ငွေ98ခုမှာတို့ပြည့်ရအရှင်မင်းကြီးအစ်ကျွန်ုပ်စကားကိုနာယူတော်မူပါတရားသောအမှုကိုပြုခြင်း စင်ရဲသောသူတို့ကိုတနာခြင်းအဖြစ်ဒူးဆိုက်အပြစ်တို့ကိုပယ်ဖြတ်တော်မူပါထိုတို့ပြုလျင်ချမ်းသာရာကောင်းရတော်မူလိမ့်မည်ဟုဒံယီလာရှောက်ထား၏တရားသောအမှုကိုပြုစင်ရဲသောသူတို့ကိုတနာဒူးဆိုက်အပြစ်ကိုမလုဖဲပယ်ဖြတ်ရင်အရှင်မင်းကြီးကိုဖရာသခင်တနာတော်မူမယ်လို့ပြောခဲ့တာဒါမဲ့ကြည်ရတာနေပုက္ခနိသမင်းကြီးမာနမချောက်ထင်ပါတယ် ตะเนลောက်เลยจ๋าอะไรขึ้นมาอะไรอมมาโซเฟียจอดริไปเลยเนาะตูก็เลยไอ้หล่มไม่พิษเสียจริงโหลไอ้แม็บไปเลยดัญญีละอะเปญอเน่เปลี่ยนสีเลยไอ้นี่เฉยๆตูดิเอ่อพระทะခင်โหลจริงเนี่ยอัตตะตาเนี่ยอัตตะชินไลย์เนี่ยญัตษาเดบัวกูตูยกขึ้นมาไม่หรอกปราใบแม้ไอ้หลู่ดัญญีละกะไอ้แม็บโกอเน่เปลี่ยนปีเร็วนอก12ละอาจารย์ตูดิบาเพละไอ้นี่โหล မရှိဘုံတော်ငါ့နိုင်ငံဟာင ãi အံွေရရေဘုံဝင်မြင့်လိုက်မိတဲ့အတွက်ကြောင့်သူသည်တကယ်ပဲသူ့ရဲ့အိမ်မက်အတိုင်းသူသည်နှွားကဲတို့ခုနှစ်နှစ်တိတိမြက်ကိုစားခဲ့ရရတယ်ဆိုတာကိုတွေ့ရှိရတယ်ဒီနေ့ချက်တော့မိဘညီကိုမောင်နှမများကျွန်တော်ကျမတို့အသက်တာမှာဒီနေ့မြက်စားနေရဖဘဝများဖြစ်နေပါသလားစည်းရဒုက္ခပြဿနာတွေနဲ့ပဲကျွန်တော်တို့တွေးကြုံနေရပါသလား ဝမ်းနေချင်းငိုကြွေးချင်းလူတစ်ယောက်နဲ့တောင်မတူအောင်ကျမတို့တွေဒုက္ခရောက်နေပါသလားစားစရာမရှိတောက်စရာမရှိကျမတို့ဒုက္ခရောက်နေပါသလားနေ့လည်းမအိရညလည်းမအိရစင်ရဒုက္ခတွေ ਨੇ ပြင်းနေပါသလားဒီနေ့ကျမတို့စိတ်နှလုံးကိုပြန်လဲပြန်စင်ရအောင်အရာရာဖရာသခင်ရဲ့လက်တော်ထဲမှာ နိုင်ငံကိုတောင်သူပေးလို့တော့သူကိုပေးတယ်ဖရာရုတ်မှာတဲ့သူကိုတောင်ကောင်းတဲ့လူယုံကြည်သူဖရာပါသမိတွေကိုစုံမှာဖို့တောင်ရုတ်မှာတဲ့သူတွေရဲ့လက်แทယ်ကိုအခွင့်အာဏာကိုအဖရာဖြစ်တယ်ဒါဗိမဲ့နေဘုခနေစာမင်းကြီးတက်တလုံးမျက်မစားခဲ့ရပါဘူးကျွန်တော်တို့လည်းနှလုံးသားကိုပြင်ဆင်ရင်ဒီအခက်ခဲဒုက္ခပြဿနာတွေကနေပြော့အမြန်ဆုံးလွတ်ကင်းမှာဖြစ်ပါတယ်ခုနှစ်ကြာစီရာ မလိုပါဘူးအငဲ34ကနေပြီးတော့ကျမတို့36တိဖရအောင်အငဲ34မှ36ကာလာအချိန်စေ့သောအခါငါနေဘုခနေသာသည်ကောင်းငင်သူမျှောကြည့်၍တတိရပ်ပြန်ရင်းအမြင့်ဆုံးသောဖရာကိုကောင်းချီးပေး၍ထာဝရအသက်ရှင်တော်မူသောဖရာကိုချီးမွမ်းထောမနာပြူ၏အာနာရောသည်ထာဝရအာနာဖြစ်၏နိုင်ငံတော်သည်ကဘာဆက်ဆက်တူ၏ မြေကြီးသားအပေါင်းတို့သည်ရှေ့တော်၌အဘယ်မျှမဟုတ်တကဲ့သို့ဖြစ်ကြ၏။ကောင်းငင်ဘူဂျီတို့၌၎င်းမြေကြီးသားတို့၌၎င်းအလိုတော်ရှိသည့်အတိုင်းစည်ရင်ပြုပြင်တော်မူ၏။လက်တော်ကိုအဘယ်သူမျှမစိတားနိုင်အဘယ်တို့ပြုသည်နည်းဟုကိုတော်ကိုစုံနိုင်တော်သူမရှိ။ထိုအခါငါ့စိတ်ပကတိဖြစ်၍ငါနိုင်ငံဤအတရေဖို့ယမန်ကဲ့သို့ တဲ့တဲ့ချင်းအယောင်အစင်းပြည့်စုံ၍တိုင်မင်းတော်မူးတော်မတ်တော်တို့သည်ညီလာခံဝင်ကြနေငါဤအာနာတည်မြတည်ဤအာမင်ငါဘုံအာนุဘော်လေယခင်ကထက်တူပွားဤဟာလေလုယားဟာလေလုယားအာမင်ဘဲအချိန်မှနေပုခနေစာမင်းကြီးလူကဲ့သို့ပြန်ဖြစ်ပြီးတော့သူ့ပြင်ကိုသူပြန်ရသည်လေ တို့ရဲ့မာနစိတ်ပြောက်၍တဏိသောကသူကောင်းကင်ကိုမြှော်ကြည့်လိုက်တော့နေလာကျဲလေးကိုမြင်တဲ့အခါမှာဩငါကလောကမှာအံ့ဘွယ်ဆိုတဲ့အရာစစ်တိုက်တာလေးနိုင်ငံကိုအုပ်ချုပ်နိုင်တာလေးအံ့ဘွယ်ရာတွေကိုမိုးပြောင်းအူရင်တွေကိုတိဆောက်နိုင်တာလေးပဲရှိတာဒါပေမဲ့ဩဒီနေလာကျဲနခတတရာတွေကို ท่านซีนอหมูดอถาวรพระศาสดาရှိပါသေးလာလို့သူရစိတ်ပြောင်းဝန်သွားတဲ့အချိန်မှာအဲ့လိုစိတ်ကလေးကနေပြောင်းပြီးတော့အတိတရားလေးရလိုက်တဲ့အချိန်မှာသူ့မာနာစိတ်ကလေးပြောက်သွားတဲ့အချိန်မှာလူစင်စစ်ပကတိပြန်ဖြစ်၍မူးတော့မတ်တော့တို့ဒီသူ့ကိုပြန်၍နန်းတော့ပုကိုပြန်တင်၍ သူဒီလေလူပဲခရိ့ကပြန်ပြည့်၍လက်သေးတွေကျွတ်ထသွားတဲ့အမွေးတွေကွာထသွားတဲ့နော်လူကဲ့သို့ပြန်ပြည့်၍သူဒီပလင်ကိုသူ့ရေရွှေနန်းတော့ပလင်ကိုပြန်ရရ၍သူ့ရဲ့အာနာဒီလဲရခင်ငါထက်တောင်းတူပွားလာတည်တယ်အာမင်ဟာလေလုယာဘုရားသခင်တော်မဘုံကြည်ပါစေအရိလူဖြစ်ပါတယ်ဒါကြောင့်ချစ်တော်တာမယာတမိမြာဒီနေ့ဘုရားရှင်ကကျွန်မကိုဒီနုကပတ်တို့လေးပေးတဲ့အခါမှာ น้าเล็บถาบูอ <hi> ่ะยาอาลูพญาเล็บเท่มาชื่อฤทธิ์ตู้ลุกนี่ได้อ่ะก็บ้าลุกดิโหลลงอ่ะแลลูกไม่ไผงเว่มันชื่อบูอะกูจึมรุเป็ดนี่ได้อ่ะพญาไม่ติบูล่ะบ้าผิดแหนญาผิดเตะลูกจึมรุษาดีตะโบเนี่ยโลกตามะเกดุเปียวณีจินดิพญากูในไทเซ่ณีราเนี่ยอดุดูเวขะเมียวบ้าลุกดิโหลลงอ่ะแลพญาเยขะเมียวไม่ติบูล่ะขะเมียวไม่เห็นดูขะเมียวญัสิก้านณีกา တလူပြောနေတာနဲ့အတူတူပဲချစ်တော်သားသမီးများနားလေလားကျမအရန်ကူချင်းဆတ်တတ်တယ်ကျမမှလည်းသားသမီးရှိတယ်မြီးလေးတွေလည်းရှိတယ်ကျမကကိုယ်လည်းရင်နာတယ်ကျမကကိုယ်လည်းဝမ်းနေတယ်ဒါပေမဲ့ဖယောက်ကိုကျမအပြစ်ပြောတဲ့စကားတစ်ခုံမှမထွက်ရဘူးတချို့သောသူများဖယောက်ဘာဖြစ်တယ်ညာဖြစ်တယ်လို့မပြောပါဘူးဒါပေမဲ့ဟာမဘာဖြစ်ကုံများမီးဟာဘာဖြစ်ကုံမများမီးဘာဖြစ်ကုံမီးအဲ့ရကူပဲတချင်လုံးရေရွတ်ပြောဆုန်နေခြင်းသည်ဖယောက်ကိုပြောနေတာနဲ့အတူတူပဲဖယောက်ကိုအပြစ်တင်နေတာနဲ့အတူတူပဲ နိုင်နိုင်လာမသိဘူးဒါကြောင့်ကျမတို့ခုနဖတ်သွားတဲ့ကြံချစ်မှာဗာပြောလဲနိုင်ငံတော်ကိုဖျားသခင်သည်သူပေးလို့သူတို့ကိုပေးတယ်ရုပ်မာတော့သူတို့ကိုချီးမြောက်၍နိုင်ငံကိုအပ်ပေးတော့မူတီကိုဒံယီလာကပြောတယ်အရှင်မင်းကြီးမတိမမတ်မီကာလာပလုံးနွားကေဒုမြတ်စာရမယ်เนาะအငယ် ဒီစက္ကုမကြတော့ဘာပြောလဲလူသရဝတွေမတိမမှတ်မိကာလပလုံလောကမှာလူသားတွေကအရာရာဖျားလက်ထဲမှာရှိပါလားဖျားရှင်ဒီနိုင်ငံတို့ဆိုတော့ तू ပေးလို့သို့သူကိုပေးွင့် तू ချီးမြောက်လို့သို့သူကိုချီးမြောက်တယ်ဆိုတာကိုလူသရဝတို့သည်မတိမမှတ်မိကာလပလုံနောာကေဒုမိုးယေစုစုချစ်ခံွင့်မြတ်စားနေရမယ်လို့လူကမတော်ကအတိအနိပြုထားတာဖြစ်တယ် นี่จะโหมิบามาจนจมพวกบะยะนุกบัตโตกเปียวยินเปียวได้ตังยงมาติเนผิดเป็ดณีดออะยามะอาลุงพะยาเยขึมปุจิจึเนผิดบอณีเตเตจินชินจินเน่งชาจิหมยอกจินอาลุงพะยาชินเลตตอเดมาเบ่ชีเตจิหมยอกหลูดอตุกูจิหมยอกฤยเน่งชะหลูดอตุกู ຫນຶ່ງချက the ် जिंद ີဖ я းတခင်သည်ချက်ချက်មេត្តាတရားမရှိလို့မဟုတ်ပါဘူးအလွန်တန့်ရှင်တော့ဖ я းအလွန်တရားမြတ်တာတော့ဖ я းကတော့သူတို့ချက်မှတ်လိုက်တဲ့အရာကဘာလဲမတန့်ရှင်ယင်မဖြုတ်မတ်ယင်တေတအရိတို့ကျွန်တော်တို့ကိုထပောက်ပြင်စင်ပေးထားတယ်အဲ့တို့ကျွန်တော်တို့ကိုထွတ်မြောက်ရန်လမ်းပြင်စင်ပေးထားတယ်ပေးထားတယ်အဲ့ဒါကယေရှုတခြားကျွန်တော်တို့ရဲ့ထွတ်မြောက်ရန်လမ်းဒီယေရှု เยซูရဲ့အသွေးတော်เยซูရဲ့နာမတော်နဲ့ပန့်ရှင်းသောဝိညာဉ်တော်အပြည့်သားဖြစ်တဲ့အတွက်ကြောင့်ဒီနေ့ခမညာဘာစုတောင်းရမလဲဆိုတာကိုဒီနေ့ခမညာသဘောပေါသွားမှဖြစ်တယ်။ခမညာဒီနေ့អរហេနေမဲ့အစားခမညာអរហេရမှာဖယားတခိန်ထံကိုတမင်းပားပါပြီးတမားပါပြီးကျွန်တော်တို့တိုင်းနိုင်ငံမာခဲ့ပါပြီအပြစ်တွေကိုဝင်ချတောင်းမှပါတယ်តားတော်ယေရှုခရစ်တော်ရဲ့အသွေးတော်ကိုဆွဲកាន់ပါတယ် သူပုတ်ကူလီအာလုံးဖမြောက်ရလန်းဖြစ်တော့ယေရှုခရစ်တော်ကိုလက်ခံယုံကြည်နိုင်မှုအခုအသက်ရှင်ကြံ့ကျွေးနေသောသူအလုံးယေရှုခရစ်တော်သည်အသက်ရှင်သောဘုရားဖြစ်ကြောင်းလက်ခံပြီးရှိယုံကြည်ကိုးကွယ်နိုင်မှုဝိညာဉ်တော်ဘုရားမာစပါလို့သူတို့ဖမြောက်ရလန်းကိုတွေ့မြင်ဖို့သူတို့ထပုတ်ကိုရရှိဖို့ကျမတို့စွတောင်းပေးခြင်းအဖြစ်တော်လောက်အောင်ကျွန်တော်ကျမတို့ကိုတိုင်လေဘုရားသခင်နဲ့အတူနေရွေး ခရတ္တရနာမနဲ့ခရတ္တရအသွေးတော်ကိုဆွေးကင်ခြင်းစုတောင်းပထနာပြုခြင်းတန့်ရှင်းသောဝိညာဉ်တော်အဖြစ်အသက်ရှင်ခြင်းအဖြစ်သာဒီဘေးအမျိုးမျိုးကဆူပြီးအမျိုးမျိုးကနေပြတော့လွတ်မြောက်နိုင်မှာဖြစ်ပါချောင်းယနေ့နှုတ်ကပတ်တော်အဖြစ်ဖះရှင်ဖော်ပြတဲ့အတိုင်းဖော်ပြပါရယ်အယောက်တိုင်းဖះသခင်ကောင်းချီးပေးပါစေဖះရှင်ရဲ့နှုတ်ကပတ်တော်ကိုနားလေ၍ယနေ့ပင်ယခုပင်အသက်တာကို ပြင်စင်နိုင်သောသူများကဆူပိအခက်ခဲပိအမျိုးမျိုးမှမိမိကိုယ်တိုင်လွတ်မြောက်၍မိမိနဲ့ဆက်ဆိုင်သောသူများကိုလည်းဆွဲခေါ်နိုင်သောသူများဖြစ်ပါစီလိုသုတောင်းမြတ်တာပို့ပါရယ်ဖရာသခင်ရဲ့ရောက်တိုင်းကိုကောင်းချီးပေး၍ညီဝှက်ချင်းကိုပေတော်မူပါစီချက်တော်ပင်လုံသားပြီများအားလုံးနားထောင်ပါဖရာသခင်ကတင့်ကိုညီဝှက်ချင်းပတည်ញင်ပေးထားပြီပြီ ဖျားရှင်ကငြင်းဝချင်ပဋိညာပေးထားပြီးပြီသူကမှခမည်းတော်ဒီဖလုတ်ရှာမနေပါနဲ့ဖျားရှင်ကောင်းကြီးပြေးပါစေအာမင်